ဟယ်လိုမင်္ဂလာပါဗာအဒီရောစတူဒီယိုကျင်းနေတာအဲ့ဒါကိုတက်ပြီးပါမယ်နော်လူရောက်900ဆောင်စတူဒီယိုကျွေးရတော့ကြာရေရောက်900ကြာပါငါဒီလိုအိုးကြီးနဲ့ကျွေးရရောက်900သာငါလေးစုတီတာကျွေးနေရYeah.
ဝယ်လေးပါတယ်ဒီမှာဘယ်ရောက်ဝယ်လဲဟာလားဟာအားလုံးသာလို့ခေါ်နိုင်အောင်လို့ကြပြတာပါနော်အတူလေးပါ